ဒီနေ့မှာတော့အင်္ဂလိပ်စာသင်ပေးဖို့ဆရာမအသင်းဆင်းလေးမုံမလာပါဘီဟဲ့ဆင်းကဘယ်လိုလုပ်အင်္ဂလိပ်စာသင်မှာတော့ဘယ်လိုသင်ပေးမလဲဆိုတာငါပြမယ်နော်ဒီမှာကြည့်ပါသူ့ထဲမှာဒီလိုကတ်ကလေးတွေကိုမုံမရဲ့ခန္ဓာကိုယ်ထဲကိုထည့်လိုက်မယ်ပြီဆိုရင်ကထိုးပြီးသွားပြီဆိုရင်ဒီဘက်ကခလုတ်ကလေးကိုနှိပ်လိုက်ပါတယ်။တယုံနေလို့သိရဲ့ရှက်ကိုဆီယမတ်မုံမကဘယ်လိုသင်ပေးမလဲဆိုတာနားထောင်ကြည့်နော်။နောက်တစ်ချက်ထည့်လိုက်မယ်ဆိုရင်ရှက်ကနေထိုင်တဲ့နေရာလေးတွေသူ့ရဲ့အကြောင်းအရာလေးတွေကိုပါတိတိကျကျအင်္ဂလိပ်လိုလေးရှင်းပြသွားပေးရဲ့နောက်တစ်ခုမှမပြရမယ်။နောက်တစ်ခါဆိုရင်ဒီနားကခလုတ်ကလေးကိုအရင်ဆုံးနှိပ်မှာပဲရမယ်နော်။ပြီးပြီဆိုရင် lion ဝါး lion ရဲ့ order မှာပါတယ်နော် lion the lion has the title of the king of grassland โอ้ lion ရာတော့ဖြစ်ရင်ဆိုပြီးတော့သူကရှင်းပြသွားပြီးရဲ့နော်နောက်တစ်ခတ်ထဲမင်းပြီးပြီဆိုရင်ဒီနားလေးရာခလုတ်ကိုအရင်ဆုံး activate လုပ်ရမယ်နော်ဟုတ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 ်အရင်ကိုမိုက်တယ်နော်တက်ထဲလိုက်မယ် musical instrument နဲ့တူရိယာလေးတွေပေါ့နော်တူရိယာလေးတွေဆိုရင်ဘယ်လိုမျိုးအတန်ထွက်လဲဆိုတာကိုဆရာမကြီးမုံမကသင်ပေးသွားမှာနော်ပီယာနိုဆောင်းတန်တွေပါပါတယ်ဒီထဲထဲမှာမမတို့နဲ့မရင်းနှီးတယ် trumpet ဆိုတာကဘယ်လိုအတန်ထွက်မလဲမသိဘူးနော်စိတ်ဝင်စားစရာကောင်းတယ်နှိပ်ကြည့်မယ်အော် trumpet ရဲ့အတန်လေးကဒီလိုမျိုးလေးပေါ့နော်တက်တရားလဲကြောကတ်ပုံမှာအများကြီးပါဆိုတော့တဲတော့နေလို့သိချင်တာမှန်သမျှကိုဆရာမကြီးမုံမစီမှာအတင်လို့ရပြီ